မင်္ဂလာမနက်ခင်ပါရှင်။မြစီမတီဗီရဲ့ဇန်နဝါရီလ22ရက်နေ့မနက်7:00နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါရမယ်။ကျွန်မကတော့သတင်းတင်ဆက်သူမှုပါ။ဒီကနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေကတော့ရေဦးတိုက်ပွဲအတွင်းကြဆုံ PDF 9ဦးကိုမိသားစုတဲ့သတင်း။ PDF နဲ့ KIA တို့ရဲ့ပူးပေါင်းတိုက်ခိုက်ခြင်းခံရပြီးစစ်အုပ်စုဘက်က3ဦးသေဆုံးတဲ့သတင်း။မြို့ပြပျောက်ကြားတိုက်ပွဲဆင်းရဲတော့မှာကြောင့်လွန်ကော်မြို့ရင်းကနေပြည်သူတွေထွက်ခွာဖို့တတိပေးတဲ့သတင်း။ပခောက်ကူမြို့တမလန်းရေကင်းစခန်းအတိုက်ခံရပြီးတော့အကြံဖက်စေအိုစုဘက်ကတဦးသေးတဲ့တဲ့အဆရှိတဲ့တဲ့နေကိုတင်ဆက်ပေးသွားမှာပါ။ဦးဆောင်တဲ့အနေနဲ့ရေဦးတိုက်ပွဲအတွင်းကြဆုံ PDF 9ဦးကိုမိသားစုတဲ့တဲ့ကိုတင်ဆက်ပေးပါမယ်။စခိုင်းတိုင်းရေဦးမြို့နယ်ရွာမိသားကြီးရွာအနီးမနေ့ကမနေ့ပိုင်းကဖြစ်ပွားခဲ့တဲ့တိုက်ပွဲမှာကြဆုံခဲ့တဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ရေဦးအဖွဲ့ဝင်9ဦးကိုမနေ့ကပဲမိသားစုလိုက်ကြောင်းဒေသခံတွေကဖော်ပြခဲ့ကြပါရယ်။ဒေသတွင်စစ်ကြောင်းထိုးလာတဲ့အာဏာသိမ်းစစ်ကောင်စီတပ်နဲ့ပြူစောတီပူးပေါင်းအဖွဲ့ကိုခုခံတိုက်ခိုက်စဉ်မှာပိတ်ဆို့ခံရပြီးတော့ဒေသကာကွယ်တပ်ဖွဲ့ဝင်တွေဟာကြာဆုံးခဲ့ရခြင်းဖြစ်ကြောင်းသိရှိရပါတယ်။ပြည်သူတွေရဲ့ပကဖ PDF တွေဟာလည်းကြာဆုံးခဲ့ရတဲ့အတွက်များစွာဝန်내ခြေကွဲရပါတယ်။ရဲဘော်တို့ Federal Democracy အတွက်တာဝန်ခြေပုံစွာထမ်းဆောင်ခဲ့ပြီးဖြစ်တဲ့အတွက်ငြင်းချမ်းစွာအနားယူပါတော့ပြည်သူ့ချစ်ရဲဘော်တို့ရဲ့ဆိုပြီးပြည်သူ့ကာကွယ်အဖွဲ့ရေဦးမြို့နယ်ကလည်းထုတ်ပြန်ကြေညာခဲ့ပါတယ်။တိုက်ခိုက်မှုဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီတပ်တွေကရွှေမိသားကျေးရွာအနီးတာပေါင်ပေါ်မှာစံကယ်ရီကိုမိရှုဖျက်ဆီးခဲ့တဲ့အပြင်ကျေးရွာအတွင်းနေအိမ်အချို့ကိုလည်းမိရှုဖျက်ဆီးခဲ့သေးကြောင်းသိရပါတယ်။ဆရာနာရှင်စံကျင်ရေးလူတို့ခုခံတော်လှန်မှုပြင်းထန်တဲ့စခိုင်းတိုင်းအတွင်းစစ်ကောင်စီကအင်အားတိုးမြင့်ကစစ်ကြောင်းထိုးလှုပ်ရှားနေတဲ့အတွက်ဒေသကာကွယ်ရေးတပ်ဖွဲ့စခန်းတွေစီးနင်းခံရမှုများရှိနေတဲ့အပြင်လေကြောင်းအသုံးပြုဘုံကျဲတိုက်ခိုက်ခြင်းတွေကြောင့်လည်းအရက်သားပြည်သူထိခိုက်သေးဆုံးမှုတွေရှိနေပါတယ်ရှင်။ဆက်လက်ပြီးPDF နဲ့ KIA တို့ရဲ့ပူးပေါင်းတိုက်ခိုက်ခြင်းခံရပြီးစေအိုစုက3ဦးသေဆုံးတဲ့တဲ့ရင်ကိုတင်ဆက်ပေးကြပါမယ်။စကိုင်းတိုင်းအင်းတော်မြို့နယ်ပင်ဝါရွာအနီးမှာစစ်ကောင်စီတပ်တွေတိုက်ခိုက်ခံရပြီးတပ်သား3ဦးသေဆုံးခဲ့တယ်လို့သိရပါတယ်။ဇန်နဝါရီလ22ရက်နေ့မနေ့ကမနက် 7:00 နာရီလောက်ကနဘာရွာကနေပင်ဝါရွာဘက်ကိုချင်းလင်းတက်လာတဲ့စစ်ကောင်စီအင်အား30ကိုကြားဖြတ်တိုက်ခိုက်ခဲ့တာဖြစ်ပြီးတော့သေဆုံးသူအပြင်ထိခိုက်ဒဏ်ရာရသူတွေလည်းရှိတယ်လို့အင်းတော် PDF တာဝန်ခံကပြောပါတယ်။သူတို့ကကားနဲ့အင်အား30လောက်လာချတာကျွန်တော်တို့ဘက်ကလက်ဦးမှုရထားတော့ဂျာဖြတ်ဝင်စွာလိုက်တာ3ယောက်ကပွဲချင်းပြီးတည်တယ်4ဦးလောက်ကဒဏ်ရာရတယ်လို့သူကပြောပါတယ်။ Indo PDF နဲ့ KIA ပူးပေါင်းအဖွဲ့ကတိုက်ခိုက်ခဲ့တာဖြစ်ပြီးတော့အဲ့နောက်ပင်ဝါရွာအနီးမှာပဲစစ်ကောင်စီကလမ်းတွေပိတ်ဆို့ကစစ်ဆေးမှုတွေအပြင်းထန်လုပ်ခဲ့တယ်လို့လည်း Indo PDF တာဝန်ခံကဆက်ပြီးတော့ပြောပါတယ်။တိုက်ခိုက်ခံရတဲ့စစ်သားတွေဟာလမ်းတစ်လျှောက်လက်နက်ကြီးတွေနဲ့ပစ်ခတ်တာကြောင့်ခီးသွားပြည်သူတို့ကိုထိမှန်ပြီးတော့တေဆုံးခဲ့ရတယ်လို့လည်းသိရပါတယ်ရှင်။ဆလဘီမြို့ပြပျောက်ကြားတိုက်ပွဲဆင်းရဲတော့မှာကြောင့်လိုင်ကော်မြို့ရင်းကနေပြည်သူတွေထွက်ခွာဖို့တတိပေးတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ကယားပြည်နယ်ကင်းဒီလိုင်ကော်မြို့အတွင်းမြို့ပြပျောက်ကြားတိုက်ပွဲတွေဆင်းရဲတော့မှာဖြစ်တာကြောင့်ပြည်သူတွေမြို့ပေါ်ကနေအများဆုံးထွက်ခွာပြီးလုံခြုံတဲ့နေရာတွေမှာနေထိုင်ကြဖို့ကင်းဒီဒီမိုကရက်တစ်တပ် KDF ကဇန်နဝါရီလ22ရက်နေ့မှာတတိပေးလိုက်ပါတယ်။လိုင်ကော်မြို့အပြင်ဒီမော့ဆိုဒေါငါခါ6မိုင်နဲ့မြို့ပေါ်ရက်ကွက်မှာလေတိုက်ပွဲတွေဖြစ်ပွားနေပြီးတော့ KNY Democratic တအူ KDF နဲ့မြို့ပြညီနောင်တွေကမြို့ပေါ်ပျောက်ကြားတိုက်ပွဲတွေဆင်နွှဲပြီးတော့စစ်အုပ်စုကိုခုခံတိုက်ခိုက်သွားတော့မှာဖြစ်တယ်လို့သိရပါဗျ။တိုက်ပွဲအတွင်းမှာပြည်သူတွေဘေးကင်းလုံခြုံရေးနဲ့ပြည်သူတွေရဲ့အိုးအိမ်စည်းစိမ်တွေကိုကာကွယ်စောင့်ရှောက်ရင်းတိုင်းပြည်နဲ့လူမျိုးအတွက်တိုက်ပွဲဝင်သွားမယ်လို့ KDF ကကတိပြုလိုက်ပါတယ်။နောက်ဆုံးသတင်းအနေနဲ့ပခောက်ကူမြို့တမလန်းရန်ကင်းစခန်းတိုက်ခိုက်ရပြီးအကြံဖက်စေအိုစုဘက်ကတအူးတည်တဲ့သတင်းကိုတင်ဆက်ပေးပါမယ်။မကွေးတိုင်းပခောက်ကူမြို့နယ်မှာရှိတဲ့အကြံဖက်စေအိုစုရဲ့တမလန်းရန်ကင်းစခန်းကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့ပြီးတော့အကြံဖက်စေအိုစုဘက်ကတအူးတည်ဆုံးခဲ့တယ်လို့ပခောက်ကူမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကသတင်းထုတ်ပြန်လိုက်ပါတယ်။မနေ့ကဇန်နဝါရီလ22ရက်နေ့ညနေ4:00ခန့်မှာပခောက်ကူမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ PPDF မှမြို့ပြတိုက်ခိုက်ရေးအဖွဲ့ခွဲ Defense Team ပခောက်ကူနဲ့ Aqua People Defense Force UG Fox UG တို့ပူးပေါင်းပြီးတော့စေအိုစုရဲ့ရေကင်းစခန်းကိုဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်။တိုက်ပွဲအတွင်းမှာအကြံဖက်စေအိုစုဘက်ကတအူးတည်ဆုံးပြီး3ဦးထဏ်ရာရရှိခဲ့ကပူးပေါင်းတပ်ဖွဲ့ကတော့ထိခိုက်သူမရှိဘဲပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်ရှင်။မြစီမတီဗီဇန်နဝါရီလ22ရက်နေ့မနက်7:00အထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။မင်္ဂလာရှိတဲ့မနက်ခင်းဖြစ်ကြပါစေရှင်။